써 메모. 네 베비. 써. 디니가로. 저 지난번에 하나 이걸로 시 비티네고노. 저 저에 라이라이 베유. 잡아보노. 디니 저 앞에만 스테이케이션 보라이네 니다보노. 저 저에 라이라이 코데 비서 시에 인자 상황 거네 베유네 잡아메. 아 도지바. 아 도지바. 야. 야. 来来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 
Mà sôi nấu đã nhá, sét sét này đâu xin đi bị. Là ba, bay xả lụ, bay xả lụ là ba. Là ba, ô, đúng rồi. Chạm mày, chạm mày, chạm mày, biêu mày, chạm mày, biêu mày. Thả thả. Dạ, dạ nhỉ. Mày ai tiêu lý, dạy mày lý. Bị vừa lâu mày cái này. Sau đó lúc bỏ bà chạm mỏ. Sorry. Dạ. Win đi bị là. Dạ này, dạ này bà chạm mỏ. À, số này là win là bà chạm. Oh sorry. Chú đem mày tiêu lý. Anh ngay đi đã. Mình đang ngán này mà chị đi. Nó, anh nhỉ. Cái nó gì? Cái nó gì? Dạ này lý, cái nó sao mày, sao biểu. Bà nhà lu, cái nó chạm mày lu biểu bà đi. Yang nong bi amak kerja, vitamin vitamin B1 cewa, ah, nong bi ni ya tanya tu hara, kerana vitamin B1 ni baik, so B1 baru anda jinnya boost pira bob ya, lo bawa ni, kau ikut ni jadi, baik cuma. Kenapa sambil aku, pakua lu kau ni, pakua. Di mana lo, wap bangda jauh dia, wap bangda. Wap dia, wap dia, eh hobi wap dia, mule, kau iya dia, wap dia oleh. Yile biu ni. Eh, wadah biu, wadah biu, eh, wadah biu. Mibe ni ni, spring onion ni. Mibe san ni ni. Mibe san ni ni, spring onion ni cakap ni. Okay. Luar le kule. Luar le kule. Kule luar le. Kule luar le. Luar kule tak? Kenapa mana sah? Ada betul. Tuh kenapa? Di tuh kau jinnya ngaji milih laut ya, milih ngaji milih apa laut sih mana? Siapa le kau? Eh, kau dah tengok lagi ada. Oh. Di bawah susu on time ni. Tapi. Nah, layar ni, ini kan ini lah, lah. Di mana ni? Jalan lah, saya itu. Eh, sorry biar, kau ni. Biar biar. Kau ni kau ni suruh le. Banyak. Cera suruh le. Sana ida, sana ida. Sana ida. Tapi ini nuta cakap ni, ini nuta cakap biar. Sembi ya. Hobi. Semua rokok. Kalibeh. Semua rokok macam ni. Biasa di dalam tu ni, mawa mah. Hello. Tuh dong ni jibeh. Tuh macam apa? Sosis tuh dong, bawa ni ni biasa macam apa? Belum tuh belum. Belum pun ni ni. Ha, alu le ya lah. Ah ya lah. Tapi upun ni, ni macam tu dua ada, tu dua ada. Cai beno, tu suruh ramai. Mimi ni. Oh, dia ni dia. Hmm, ni ada mui me, kan orang biasa le, tahu mana biasa mui le. Ha. Hmm, tahu mana biasa mui ah. จะต้องสั่งจุ่มเนี่ยจะต้องเนี่ยเนี่ยเช่นเช่นอุตส่าห์อ่ะแต่ตัวอ่ะจะนั่งดีขนมจะต้องสั่งเบียร์เลยวะจีเนี่ยงานเลยมีดีเนี่ยเทบีโร่ตัวมันนี่มวยอะไรแบบนี้เขาเดี๋ยวนะตัวมันนี่มวยอะไรแบบนี้พี่เองจะรับไปไหมมีอยู่ชาวต่างจีนคนนี้เนี่ยพี่เองค่ะแต่ไม่นอกไปนอกยังพี่เองอยู่ท่านี้มีเองพี่เองพี่เข้ามาไหมพี่เข้ามาไหมเออตีหลายกูยังมันดีด่าจ้าหรอล่ะกูนายมาสั่งเบียร์กูนี่มาเข้ามาละซาเลยลูกที่นี่อะไรมาเนาะชา
尿滴啊，包括就 anytime 的滴。哦 ，OK。大家这都没，大家这都没啊，都 decoration 那边。decoration。哎呦，啥都嘛，你嘛，三表哥皮肤看的，哎，皮肤看的嘛嘛，高大边啊，你的，你那身啊，我的，身的，身的。个地位，平常的嘛，啥照顾啦？你平常来啥的？你老年人啥的？哦对，好的喏。哟，这边那边没没？没那边，没那边，三姐那边。我们那边说可以。我们那边，我们那边哪里？我们那边说，家那边喏。要到没？要到没？三姐买的给咱表妹，伢一路上么么样？一路哩，一路哩，一路哩。哎，伢一路伢的吃不也么样啦 ？OK。那边，那侬没来呗？我三姐那里只要么样？几多来？路地两个人，都没你说过。哈哈哈。Hello。贵亚比啊贵。亚比啊。亚比啊？亚比。亚比，不是亚比。哈哈哈。都没你呗。
ဒီဘေးဘေးဒီဘေးဘေးခြေဘေးအောင်မတကူရင်းရှိမှလာတယ်ဗျာโอเคโอเคဘယ်မှာဦးကြည်လေးတည်တယ်โอเคတော့ဒါတော့ကိုတိုကိုတေးပြီကျွန်တော်လုပ်ပေးတယ်အကောင်းကထိုးဖြစ်ရှင်ဘယ်ကူတက်တာခနောမနေ့စာနေဖြစ်ပါလေဗျာဆွဲပါပြီဆိုတော့ဒါကတော့ဒါကျွန်တော်တို့ပေါ်တာကြီးပေါ်တာကြီးဒါကိုတေးပြီရဲ့ True Special เนาะဘယ်ကူတက်တာခနောမနေ့စာကတော့ဆက်ပြောလို့ဖြစ်ပါတယ်ဆိုတော့ तू ကတော့ခနောဆံပြုတ်ရေမြေပေးဆံရေဒီဝတ်သားပြရေစက်သူမေးတွေဒါပါပဲအရင်ယူရှင်းပါတယ်ဆိုတော့ဆွဲကြည့်လိုက်ကြရအောင်ရပါပဲပူပူလောလောလေးနဲ့ဟုတ်လားလမ်းမလမ်းဆံဝါဝေဝတ်သားပြရေဆံပြုတ်အပူနဲ့ကြီးတော့ပျော့သွားပြီတော့ပြရမယ်ပြီးတော့အဲ့ဒီမှာမြေပဲတန်နေမှမာလေးဟမ်ဝေโอเคဆိုတော့ကျွန်တော်ခနောရဲ့ကမ်ပိန်းကြောင့်ပြောမယ်ဆိုတော့ဒီအခုကာလမှာခနောကဒါသူတို့ဒီခနောဆံပြုတ်လေးတွေကိုကျွန်တော်တို့လိုမျိုးလိုဖန်တီးစားတော့တဲ့ဗီဒီယိုလေးတွေဒါဖန်တီးတဲ့ဒါသူတွေအတွက်အဲ့လိုလက်ဆောင်နေစီစဉ်ရတာဗျာဆိုတော့ဘာလဲလောက်အောင်လဲဆိုတော့အစစ်တစ်နော်နီးစက်ရဆိုင်မှာခနောဆံပြုတ်ဝယ်ပါနှစ်သိစိတ်ကြိုက်ဘယ်ကူအစင်ပြေတော့အတွက်ဆက်လေးများနဲ့ပြည့်စင်မှာဒါမျိုးပေါ့ဗျာဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ဆိုရင်ဝတ်သားပြရဲ့မြေပဲတန်ရဲ့ကျွတ်မရတာပဲရှင်းရိုးရှင်းပေါ့လွယ်ကူအဆင်ပြေတဲ့ဟာလေးပေါ့နော်အဲတော့အဆင်တော့ခနောဆံပြုတ်ထုတ်အတွဲဆက်လေးများပြီးအလားဆင်တက်ပုံရိုက်ပါဆိုတော့အဲ့လိုမျိုးချက်ပွားလို့ရှင်ဒီလိုခနောဆံပြုတ်ထုတ်လေးနဲ့တော့ဒီလိုဘေးလေးမှာချပြီးတက်ပုံရိုက်တာတို့ပါတော့အဲ့လိုမျိုးတက်ပုံရိုက်ပါရတယ်နော်ပြီးတော့အဆင်လေးရကြတော့ယခု post out တွေ comment man ကဆုလက်ဆောင်များရယူပါဆိုတော့ကျွန်တော်ဒီခနောမြန်မာ page မှာတင်ထားတဲ့ဒီလွယ်ကူတက်တာခနောဆံပြုတ်မနက်စာ campaign ပေါ့နော်အဲ့ဒီ post ရဲ့အောက်မှာဒါကျွန်တော်တို့ဒီကိုရိုက်ထားတဲ့တပ်ပုံလေးတွေကို comment ပေးရမှာပေါ့နော်ပြီးလို့ရှိရင်အဲ့ထက်ရနေပြီးတော့သူတို့ကဒါရွေးချယ်ပြီးတော့ဒါစုတွေချိမြင်မှာပေါ့နော်စုတွေအကြောင်းအသေးစိတ်ကိုတော့ကျွန်တော်ခနောမြန်မာ page မှာတွားပြီးတော့ဖတ်လို့ရတယ်ဒါမှမဟုတ်ကျွန်တော်ဒီဗီဒီယိုရဲ့ comment မှာလည်းဒါကျွန်တော်ချထားပေးပြီး description မှာလည်းကျွန်တော် link ပေးထားမှာပေါ့နော်အဲ့တော့ဒီနေ့ season ကတော့ဒါကျွန်တော် Go TV ရဲ့ True Special လွယ်ကူတက်တာခနောမနက်စာဟမ်ချက်စားတဲ့ season လေးဖြစ်ပါတယ်ဆိုတော့ကျေးဇူးများကြီးတင်ပါတယ်ခနောဆံပြုတ်အရင်ဆက်လို့ကောင်းပါတယ်နောက်နေ့ဒီမှာလည်းဒီထက်ပုံမှန်တဲ့ season လေးတို့ပြန်လာခဲ့ပါဦးမယ်တဒါ